MBC ကိုကြည့်ရှုအားပေးနေတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင် The latest program မှာကြိုဆိုလိုက်ပါရယ်မိတို့ဒီနေ့မင်းမြတ်တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ပရိသတ်တွေအားလုံးလည်းသိပြီးသားဖြစ်တဲ့ engineer ဆိုင်းဆရာလေးကိုမိတို့ရဲ့ studio လေးကိုဖိတ်ခေါ်ထားပါတယ်ရှင် engineer ဆိုင်းဆရာဆိုတာနဲ့ရွာသားလေးထအားကဆိုတာပရိသတ်အားလုံးသိပြီးသားလည်းဖြစ်ပါတယ်ဒီအပြင်ဟန်ဆိုလို့ရှိရင်ထားကဟာဆိုလို့ရှိရင်မြန်မာ Music and Performance Company Limited ရဲ့ Managing Director တူလည်းဖြစ်ပါတယ်ရှင်။ဘာကြောင့်များလူငယ်ဘဝမှာ Engineer ဆိုတဲ့ Career Life ကိုမရွေးဘဲနဲ့ဒီ Science ဆရာဘဝကိုရွေးခဲ့လဲဆိုတာပြည်သက်တွေအားလုံးလည်းသိချင်နိုင်မယ်လို့မျှော်လင့်မိပါတယ်။ဒါကြောင့်မင်းရဲ့ဒီ studio ထဲကိုဖိတ်ခေါ်ထားပါတယ်။ထားကမောင်လေးမင်္ဂလာပါ။ မင်္ဂလာပါမ။ဟုတ်ကဲ့ပါပထမဦးဆုံးပေါ့နော်မောင်လေးဒီ Engineer မလုပ်ဘဲနဲ့ Science ဆရာလောကထဲမှာဘာကြောင့်ရက်တည်ဖြစ်လဲဆိုတာပြည်သက်တွေအောင်မိတ်ဆက်ပေးပါအောင်ရှင်။ဟုတ်ကဲ့ Engineer မလုပ်ဘဲနဲ့ဆိုတာကျွန်တော်ကဒီ Engineer ဆိုတော့ life ကိုလည်းရန်ကြိုက်တယ်ပေါ့နော်။ကြိုက်လို့လည်းအခက်အခဲတွေအများကြီးကြားရရနေပေါ့ကျွန်တော်တို့ရန်ကုန် World Technological University ပေါ့ WIT လို့သိတယ်။လိုင်တာယာကတက္ကသိုလ်ကျောင်းလေးမှာတက်ခဲ့တယ်ပေါ့နော်။တက်ခဲ့ပြီးတော့ကျွန်တော်က mechanical major ပါ mechanical ပေါ့။ဒါပေမဲ့လုပ်ငန်းဝင်ထဲမှာကျတော့ကျွန်တော် construction အကိုရင်းနဲ့တူတူ construction field ထဲတော့ရောက်သွားတယ်ပေါ့နော်။ပြောပါတယ်ပြောရဲဆိုတာကျွန်တော်စိတ်ကျဉ်တဲ့လောက်တဲ့တိုင်းတာတစ်ခုမဟုတ်ပေမဲ့ဒီကိုလှုပ်ချင်တဲ့အလုပ်ကလေးတွေတော့လုပ်ခွင့်ရခဲ့တယ်ပေါ့နော်ဒါတော့2နှစ်ကြော်လောက်ပေါ့နော်engineer life လေးလည်းနည်းနည်းဖြတ်တန်းတော့တခြားပညာရေးလေးလည်းလုပ်အလုပ်ပညာလည်းမပြတ်သွားအောင်နည်းနည်းလေးလုပ်ဖြစ်တယ်ပေါ့ဒါပေမဲ့တကယ်တမ်းကျွန်တော်ပြန်သုံးသပ်တယ်စဉ်းစားတဲ့အခါကျတော့အားလုံးကလည်းပြောတယ်ပေါ့နော်အားလုံးကဆိုတာနယ်ပယ်တီးတီးစီဝိုင်းနယ်ပယ်ရော engineer နယ်ပယ်ရောဒါဆရာကြီးတွေလည်းရှိပါတယ်engineer ကောင်စီတို့ဘာလို့လဲဆရာကြီးတွေအောင်အကုန်လုံးက engineer ကအများကြီးပဲပေါ့နော်ဆိုင်းဆရာတော့ရန်ရှားတယ်ပေါ့အဲ့တော့ဇာသားလေးအကုန်လုံးချစ်ကြတော့ယောက်ျားလေးပဲခေါ်ကြရအောင်နော်ဇာသားလေးဆိုင်းရတော့တီးပါပေါ့တကယ်ချင်းနေဆိုလို့ရှိရင်ဆိုင်းမတီးဘူးဆိုရင်တော့တစ်သက်လုံးမခေါ်ဘူးဆိုတော့တကယ်ချင်းရှိတယ်အဲ့လိုမျိုးဆိုတော့ကျွန်တော်အဲ့ဒါလည်းပါပါတယ်နောက်တစ်ဖက်ကကျွန်တော်စဉ်းစားရကြတော့ကျွန်တော်တို့ဒီမြန်မာယဉ်ကျေးမှုပေါ့နော်မြန်မာယဉ်ကျေးမှုရိုးရာယဉ်ကျေးမှုရဲ့ဒီ industry ထဲမှာကြတော့ဟိုးရှိခေတ်ကနေပြီးတော့ဒါတကယ်ကမိုင်းနဲ့ချီပြီးလာခဲ့တဲ့ပညာရပ်ပေါ့နော်အရန်ခက်ခဲတယ်တက်မြတ်ဖို့လည်းခက်ခဲတယ်တင်ယူရတာလည်းခက်ခဲတယ်လောက်ခဲ့ရတာလည်းအရင်များကျွန်တော်ဆိုလို့ရှိရင်လည်း3နှစ်လောက်ထဲက surprise လေးတွေပြန်ပြီးတော့မှဒီအချိန်တွေကိုဒါရောက်နေတယ်ပေါ့နော်အဲ့လိုမျိုးဆိုတော့ဖြတ်တန်းရတာလည်းများတယ်အရန်လေးနဲ့တဲ့ပညာရပ်တစ်ခုကိုတန်ဖိုးထားတဲ့အနေနဲ့နောက်အမေအမွေဆိုတဲ့ဟာနဲ့ကျွန်တော်ကငွေကန်ထိုက်တဲ့သားဆိုတဲ့ဂုံပုံလေးကိုပို့ပြီးတော့မြင်လို့တဲ့အတွက်ကြောင့်ကျွန်တော်စိုင်းတီးဖြစ်တယ်ပေါ့နော်ဟုတ်အဲ့လိုမျိုးလေးပါဟုတ်ကဲ့ပါမောင်လေးဒါဆိုလို့ရှိရင်မောင်လေးခုနကလည်းပြောသွားတယ်3တန်းလောက်ခရေရမောင်လေးဒီဆိုင်းတီးဖြစ်တယ်ဆိုတော့ပေါ့နော်ဆိုကရည်တီးဆိုတဲ့စီမှာတို့အများကြီးရှိတယ်အဆိုရှိတယ်အကာရှိတယ်ဒါတွေကိုစိတ်ဝင်စားပဲနဲ့ဆိုင်းဟိုမှာဘာကြောင့်စိတ်ဝင်စားလဲဆိုတော့ပြည်သက်တရားပြောပြပါအောင်မောင်လေးအဲ့ဒါကျတော့တကယ်တမ်းကကျွန်တော်ကငယ်တုန်းကတချင်းဆိုတာချင်းဆိုတာတော့မြန်မာနဲ့တချင်းတွေဖေတို့အရင်တော့ဆိုလို့ရှိရင်ပေါ့မင်းသမီးမြင့်ကြီးကိုနောက်မှတန်တန်လင်းတို့သူတို့အငိမ့်ကြီးကတာတော့ပါဆိုကျွန်တော်အဲ့ပွဲမှာဖေကတီးရတဲ့ခါကျတော့ကျွန်တော်ပါတယ်ပါသွားပြီးတော့ကျွန်တော်ရှေ့မှာသချင်းလေးထွက်ဆိုတယ်ခလေးပေါ့နော်ပေါင်းစနာလေးရှိတယ်4နှစ်5နှစ်လောက်ပေါ့အဲ့မှာသချင်းဆိုခဲ့ပြီမဲ့ဖေကကြတော့သူကိုယ်တိုင်ကအတီးပေါ့နော်ဖေကတော့ရင်ကျင်းမှုဝန်ကြီးဌာနကအငြိမ်းစားဦးစီးရရှိပေါ့ဦးစီးမှုပေါ့နော် sorry နေသားဦးစီးမှုဦးလာမြင်ပါသူကခေါင်းဆောင်မဟုတ်ဘူးသူကကြတော့သူ့မှာလည်းခံစားချက်ကရှိတယ်သူကိုယ်တိုင်ကခေါင်းဆောင်မဟုတ်ဘူးသူကပမ္မတီးဖြစ်တယ်ကျွန်တော်ပမ္မယူတီးရတယ်ပမ္မတီးဖြစ်တဲ့အတွက်ကြောင့်မလို့ငါသားကခေါင်းဆောင်ဖြစ်ရမယ်ဆိုရဲစိတ်ကကျွန်တော်အဲ့ဒါကအဲ့စိတ်ကြောင့်လည်းကျွန်တော်အများကြီးကျွန်တော်leadership လုပ်ဖြစ်တဲ့နေရာတွေကများပါတယ်ဖေးပေးတဲ့စိတ်ပေါ့နော်ငါသားကဘယ်နေရာဖြစ်ခေါင်းဆောင်ဖြစ်ရမယ်အမြဲတမ်းရှေ့ကနေပြီးတော့ရက်တည်နိုင်တဲ့လူဖြစ်ရမယ်ဆိုတဲ့စိတ်ကိုသူဖေးထည့်ပေးခဲ့တာပေါ့နော်ဆိုတော့ကျွန်တော်အားကြောင့်စပြီးတော့ကျွန်တော်ဘာဖြစ်ခဲ့ရကျွန်တော်ဆိုင်းဝိုင်းနဲ့ဝင်ပြီးတော့ဆိုင်းတီးဖို့ဆိုတဲ့ဟာကိုဖြစ်တယ်ဖေးကကြောင့်အဲ့ဒါကိုမောင်းလာနော်အဲ့ဒါကိုပဲတင်နေအရန်ငယ်တော့ဆိုလို့ရှိရင်အရန်ဖြစ်တယ်ဖေးကလုံးဝအသိမ်းဆောင်မခံဘူးနည်းနည်းလေးမှားရင်မရဘူးအဲ့လိုမျိုးဆိုတော့ည2နာရီ3နာရီထတီးရတယ်ပါတယ်စော်ကိုင်းတီးပြိုင်တော့ဆိုရင်အားလုံးတိတ်ဆိတ်ပြီးတော့ငြိမ်နေတဲ့ခါကျတော့မှအဲ့လိုထပြီးတော့တီးခိုင်းတယ်လေ့ကျင့်ခိုင်းတာပေါ့နော်အဲ့လိုမျိုးတွေဆိုတော့ဒီဆိုင်းကဖေးကြောင့်တီးဖြစ်တာလည်းများတယ်နော်ဟုတ်ကဲ့ပါမောင်လေးဆိုင်းတီးတဲ့စီမှာပေါ့နော်အခက်ခဲဆုံးကဘယ်အရာများဖြစ်မလဲဘာကြောင့်လဲဆိုတော့လက်တွေအရန်နာတယ်ပေါ့နော်ဟုတ်ကျွန်တော်တို့ပညာကအနုပညာလို့တိုက်တယ်အောက်မှာရှိတယ်ဆိုပေမဲ့ကျွန်တော်တို့တကယ်တမ်းတော့ဖန်နေသူကအကျမ်းပညာပါဒါကျွန်တော်စာလေးရေးရောအဲ့လိုမျိုးလေးရေးဖို့လေဆိုတော့ခန်းစားသူတို့အနုပညာပေါ့ဖန်နေသူတို့ကတော့တကယ်တော့အကျမ်းပညာပါကျွန်တော်တို့မှလက်တွေကိုယ်ရဲဒါကျွန်တော်တို့ဆိုတာအများကြီးခံစားသွားတယ်ဒီခေတ်မှာဟိုးရှိခေတ်ကဆိုလို့ရှိရင်ဒီ sound system တွေဆိုတာအရန်ကိုကျွန်တော်တို့ဒီနည်းပညာအရန်နေတဲ့ခါကျတော့မြန်မာနိုင်ငံမှာသုံးတဲ့စက်တွေပါလေဆိုတာရောက်ကြီးကောင်းတာမဟုတ်ဒါပေမဲ့သူကပိတ်သက်နဲ့အထီးတွေ့ကိုဒီအပြင်မှာတီးရတာအရန်ပင်ပန်းတယ်ကျွန်တော်တို့ဆိုလဲ
အပြင်ဟိုဗလာဆိုင်လို့ခေါ်တဲ့ဒီအလူမင်္ဂလာတွေမှာသွားတီးတဲ့ဟာဆိုလို့ရှိရင်ဒီစတူဒီယိုထဲမှာတီးတာတို့ဒီ concept တွေမှာတီးတာတို့အများကြီးပိုပင်ပန်းတယ်ပိုပင်ပန်းတဲ့ခါကျတော့ဒီပညာကဟိုဘာလို့ပင်ပန်းပြီးတော့ကြည့်တဲ့ကိစ္စပေါ့နော်ဒီဘာလို့လှုပ်ချင်လဲဆိုတော့ကျွန်တော်တို့ကအရင်လေးနေတဲ့ခါကျတော့ဒါလေးကကျွန်တော်တို့မှမလုပ်ရင်လုံးမလို့မရှိတော့မှဆိုအဲ့ဒါလည်းပါတယ်အရင်လေးစားစရာကောင်းပါတယ်မောင်လေးအခုခေတ်မှာဒါအမတို့အရင်ကိုရှားပါသွားပြီပေါ့နော်ပွဲတွေဆိုလို့ရှိရင်လည်းဒါအနောက်တိုင်းဂီတတွေခက်စားလာတဲ့အချိန်မှာမတို့မြန်မာရိုးရဂီတဆိုတာလည်းရှားပါလာတယ်ပေါ့အဲ့တော့အခုလက်ရှိမှာပေါ့နော်ဆိုကရည်တီးပြိုင်နေတဲ့လူတွေမှာပေါ့နော်လူငယ်လေးတွေမှာဒီလိုဆိုင်းဝိုင်းကိုပြီးဟိုဆိုင်းဝိုင်းကိုလာပြီးတော့ပေါ့နော်ပြိုင်ခြင်းနဲ့ဆိုရဲလူငယ်တွေကိုမောင်လေးအနေနဲ့ဘယ်လိုအားပေးစကားမျိုးပြောချင်လဲမသိဘူးကျွန်တော်ကတော့ဝမ်းသာရပေါ့နော်ဝမ်းသာရဆိုတာဆိုကရည်တီးပြိုင်ပွဲရဲ့ဟိုလေးနက်မှုကိုကျွန်တော်တို့ဒီတိတက်တဲ့ရွယ်တွေမှာရွယ်ရောက်လာတဲ့ခါကျတော့ဒီကျွန်တော်တို့စာဖတ်တယ်ဟိုပေါ့နော်ပညာရေးလေးပိုင်းရနေလို့ကျွန်တော်ပညာတက်လာတယ်ပေါ့ဗျာဆိုတော့သုံးသက်ကြည့်တယ်ဟိုတနေ့ကဆိုလဲကျွန်တော်တို့စကားပြောဟိုအဲ့တိုက်တယ်လေးနဲ့ပတ်သက်ပြီးပြောဖြစ်တော့ဆော်ကာရေးတီးဆိုတဲ့ဒီအရာကြီးကအရန်လေးနဲ့တန်မိုးလဲကြီးတယ်တန်မိုးမထားတဲ့လူတွေလည်းရှိတယ်လက်ရှိမှာဆိုတော့တန်မိုးကြီးရဆိုတာခေါင်းနဲ့တက်ပြီးပြောလို့ရတယ်ဟိုမှာကျွန်တော်တို့ဆိုင်းပညာမှာဆိုလို့ရှိရင်အခုနာမည်ကြီးနေကိုကြီးဖိုးတဲ့ချံဒါကျွန်တော်ရဲ့စီနီယာကိုကျွန်တော်ရဲ့အိုင်ဒယ်လို့လည်းပြောလို့ရတယ်ဒါကိုကြီးဖိုးချံတို့ရှေ့ကနေပြောလောက်သွားတဲ့ဟာကိုကျွန်တော်တို့လူငယ်တွေပေါ့ဒါပညာနဲ့ဆိုင်းဆရာထဲမှာသူစတယ်လို့ကျွန်တော်ပြောလို့ရတယ်သူကစေးတက်တူဟိုသွားဘက်ဆိုင်စေးတက်တူသူတက်တယ်ပေါ့နော်တက်ပြီးတော့သူဆိုင်းမဲ့သူလည်းတိဖြစ်သွားတယ်ကျွန်တော်တို့ကျွန်တော်လည်းအခုဆိုင်းမဲ့တည်ရောအခုထရကာဆိုလည်းထရကာကိုနေရာတနေရာအခုလိုပေါ့နော်ပိတ်တက်ကတတ်မှတ်တယ်ဟိုတိလာတယ်လို့ဟိုပြောတယ်ဒါလည်းဆိုကာရေးတီကနေကျွန်တော်လာတာဆိုကာရေးတီပြိုင်ပွဲကြီးရဲ့အကျိုးကျေးဇူးကအရန်လေးနေတယ်ဟိုမှာအစိုးရရဲမှာဆိုလဲအေးချွန်အေးမဖိုးတောက်ကြဟလာအဆရှိရဲ့အများကြီးပဲအကုန်လုံးကဆိုကာရေးတီကလာကိုစရာမင်းတို့စန်နေရတီးတဲ့ကိုစရာမင်းအခုရန်နန်ကတီးနေတဲ့ကိုစရာမင်းဆိုကာရေးတီကစန်နေရဖတ်ပြီးအေးတာဆိုတော့ဒီဆိုကာရေးတီကအရန်ကောင်းတယ်အဲ့တော့ဒီဘက်ခင်မှာတော့လက်ရှိအချိန်တွေမှာတော့ဆိုကာရေးတီကအားနေတယ်ဆိုတော့အဖက်ဖက်ကအားနေတာနော်နိုင်ငံရေးရအောင်လူမှုရေးရအောင်စီးပွားရေးရအောင်ပံ့ပိုးနိုင်တာအောင်အားနေနေတဲ့ခါကျတော့ဟိုပြိုင်တဲ့လူတွေရဲ့ဟိုမှာရှင်ပြိုင်ခြင်းနဲ့စိတ်ပေါ့ကျွန်တော်တို့တုံးကကြတော့ရှင်ပြိုင်လူစိတ်အများများတယ်အများ competitive ဖြစ်တယ်အဲ့တော့အခုချိန်မှာနေတယ်ဟိုပြိုင်ခြင်းတဲ့လူတော့ရှိတယ်အဲ့တော့ဒီလိုမျိုးလေးဖြစ်အောင်လို့လေပြန်ပြီးတော့လူကြီးတွေအနေနဲ့ဆောင်ရွက်ပေးတဲ့တယ်လို့ကျွန်တော်ကတော့အကြံပြုချင်တာဒါကဒီနိုင်ငံတော်အတိုင်းဝိုင်းပေါ့နော်အကုန်လုံးဆိုကြရေးသိဟာလကားဟိုသူများတွေပြောသလိုစင်ပြူတော် project ဆိုတဲ့ပုံစံမျိုးမဟုတ်ပါဒါကတခြားပိုင်းကလည်းရှိကောင်းရှိမယ်ဒါပေမဲ့ကျွန်တော်တို့အမှုပညာသမားတွေနဲ့မြန်မာရိုးရာယဉ်ကျေးမှုလုပ်နေတဲ့လူတွေအတွက်ကတော့ဒါကြီးကောင်းတယ်အဲ့ဒါကြောင့်မလို့အခုလူငယ်တွေဆိုင်းတီးမယ်ဆိုရင်ဒါဆိုင်း category ပြန်ပြောမှဆိုတော့ဆိုင်းတီးရဲ့လူကရှားလာတယ်ဆိုပေမဲ့အထက်မြန်မာပြည်မှာအများကြီးပဲဟိုကျွန်တော်နဲ့ဟိုဂျပန်ကတက်ကတော်ကဟိုဆွေးနွေးကြတော့သူတို့စီမှာရိုးရာဂီတာတကယ်ကိုပြောင်းလို့နေပါဖြစ်တယ်ဟိုကျွန်တော်ပြောပြတဲ့တမိုင်းကြောင်းရာဒီလက်ရှိအထောက်ထားရဟိုဒါဆိုရင်တော့တဲ့ဟိုဆိုင်းပညာပျောက်ဖို့ကမဖြစ်နိုင်သေးပါဘူးပေါ့နော်သူတို့အရန်စိတ်အေးရပါတယ်ပေါ့နော်ဆိုတော့ဆိုင်းပညာတော့ပျောက်မှာမဟုတ်သေးဘူးဒါအဲ့လောက်ကြီးတော့စိတ်ပူစရာမရှိဒါကျွန်တော်ဟို research တွေပါကျွန်တော်လည်းလုပ်နေရတာဆိုတော့အဲ့လိုဆိုတော့လူငယ်တွေပြိုင်မှာဆိုင်းပညာဟာလေးနေပါတယ်ကျွန်တော်တို့မြန်မာရိုးရာတူရိယာတွေထဲမှာဆိုင်းဝိုင်းထဲမှာတီးရတဲ့ဟာသူများနဲ့မတူပါဘူးမတူဘာလို့ဆိုတော့ melody အစုံမရှိဘူးသူရဲ့စပြီးတော့ structure တိထောက်ခဲ့ရသူများတူရိယာနဲ့မတူဘူးအဲ့အတွက်ကြောင့်မလို့ပညာလေးနေပါတယ်အဲ့တော့ပြန်ကျင်တဲ့ညီလေးတွေညီမလေးတွေအားလုံးကိုကျွန်တော်ကဟိုပြိုင်စီခြင်းတယ်ရှင်ပြိုင်လို့စိတ်ဆိုတဲ့ဟာတစ်ခုတည်းနဲ့ပေါ့နော်ဆူရတာမရတာကိုပြစ်ဖက်တာတော့ကျွန်တော်တို့အောင်မြင်တာမအောင်မြင်တာထားတစ်ပိုင်းဒီဟာလေးကိုချစ်တယ်ဆိုတဲ့စိတ်နဲ့ပြိုင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကအရန်ကိုဂုဏ်ယူပါတယ်အရင်ကလည်းအားကြစရာကောင်းပါတယ်မောင်လေးဟုတ်အခုလက်ရှိမှာပေါ့နော်မောင်လေးဒီငငယ်လေးထဲကနေပြိုင်လာတဲ့ဇီကနေပေါ့နော်ဆိုကရီတီနောက်ဆုံးပြိုင်ခဲ့တဲ့အချိန်ထိမှာ straight စိတ်စုနဲ့တခြားစုဘယ်နှစုလောက်များရခဲ့လဲမသိဘူးရှင်အားလုံးပေါင်းကျွန်တော်ဟောပေါ့ straight စိတ်22စုပေါ့ဟုတ်အဲ့လိုရခဲ့ပါတယ်ကျွန်တော်ဒါအတိပါလာရနေပဲရတာပါဟုတ်အဆိုတော့မပြိုင်ခဲ့ပါဟုတ်ကဲ့ပါဟုတ်မောင်လေးဒီနိုင်ငံသားတွေပါလေတွားပြီးတော့တူတူတွဲတီးခဲ့ဘူးလေဆိုတာလည်းရှိတယ်ဘယ်နိုင်ငံတွေတွားခဲ့ပြီးတော့ဘယ်လိုပွဲမျိုးတွေမှာတီးခဲ့လဲဆိုတော့ပြည်သက်တွေကမိတ်ဆက်ပေးပါအောင်ရှင့်ဟုတ်ကဲ့နိုင်ငံသားကတော့ကျွန်တော်၈တန်းကျောင်းသားဘဝမှာတွေကကျွန်တော်ပညာရေးဝန်ကြီးဌာနနေပြီးတော့ဒီကျွန်တော်တို့စူပါရေးဒီမှာထူးချွန်တဲ့လူငယ်တွေလွတ်တယ်ပေါ့နော်ဆိုတော့စူပါရေးဒီမှာထူးချွန်တဲ့လူငယ်တွေကိုလွတ်တော့အဲ့မှာကျွန်တော်ရွေးချယ်ခံရတယ်ဒီရန်ကုန်တိုင်းကနေကြောက်လေးအနေနဲ့ပေါ့နော်ရန်ကုန်တိုင်းကိုစားပြုတဲ့ကြောက်လေးအနေနဲ့ဒီအားလုံးပေါင်း၈ယောက်သွားကြတာပေါ့အဲ့၈တန်းကလေးဘဝတွေကကျွန်တော်ကမ္ဘောဒီးယားနိုင်ငံမှာလုပ်တဲ့ဟာပေါ့ ACCF လို့ခေါ်တာပါ ASEAN Children Cultural Festival 2006ကမ္ဘောဒီးယားနိုင်ငံမှာလုပ်တဲ့ဟာဒါပထမဆုံးချိန်ကျွန်တော်သွားတဲ့ဟာ
အားကြောင့်ကျွန်တော်အရင်တော့ဆိုင်တီလို့ရှင်ကမ်ဘောဒီးယားနိုင်ငံပြန်လို့တက်ထားတာရှိတယ်အဲ့ဒါတချို့ဆိုနောက်တော့ပဲဒါပေမဲ့ကျွန်တော်အရင်ဒါကိုယ့်အတွက်ပထမဆုံးလေဒါဟိုငယ်စဉ်ကလေးဘဝမှာတွေကသွားရတာကျွန်တော်အရင်ကုန်ယူတယ်ခုနောက်ပိုင်းမှာကျွန်တော်တို့ဟိုပူပေါင်းတင်ဆက်တာကြီးဆိုတော့မကြသေးခင်ကမှကျွန်တော်တို့ပြင်သစ်နိုင်ငံကပညာရှင်တွေပညာဂီတပညာရှင်တွေပေါ့နော်သူကကဘာကျော်ပါပဲတကယ်တော့ကဘာကျော်ပေါ့ကျွန်တော်တို့ရဲ့ profile ကိုပြန်မယ်လေဟိုကြည့်ပြီးတဲ့ခါမှာတော့ less awkward deeper back ဖြစ်လိမ့်မယ်အဲကျွန်တော်တို့အင်္ဂလိပ်လိုထွက်တာတော့အဲ့လိုပေါ့နော်သူတို့ပြင်သစ်လိုထွက်လည်းမသိဘူးအဲ့အဖွင့်နဲ့ကျွန်တော်တို့ဒီ NUAC ဒီ New York ပေါ့အခုယဉ်ကျေးမှုမျိုးသားယဉ်ကျေးမှုနဲ့နှုတ်ပညာတက္ကသိုလ်ကဒါ music family ဆိုတဲ့ပုံစံမျိုးလေးနဲ့ကျွန်တော်ကဒီကျောင်းကဆေလွတ်တဲ့ဟိုပုံစံတူအနေနဲ့ပေါ့နော်ဒီကျွန်တော်တို့ညီကိုတွေအဲကျောင်းကဆရာကြီးပေါ့နော်ဆရာကြီးပါတယ်ကျွန်တော်တို့ညီကိုတစုအဲ့ဒီအဖွဲ့နဲ့ပူးပေါင်းပြီးတည်ထားတယ်ဒါဟောမှပြင်သစ်ယဉ်ကျေးမှုဌာနပါပေါ့နော်ဒါမကြသေးခင်မှာတည်ပါတယ်တခြားတွေလည်းကျွန်တော်ပူးပေါင်းတင်ဆက်ထားတာတွေလည်းရှိခဲ့ပါတယ်ဟုတ်အရန်ကိုလည်းဂုဏ်ယူစရာကောင်းပါတယ်မောင်လေးတခြားသောနိုင်ငံတွေနဲ့ဒီလိုမျိုးပူးပေါင်းတင်ဆက်တယ်ဆိုတော့ဗောနော်အဲ့တော့စကားမဆက်ပါနော်မောင်လေးအသက်ဘယ်လောက်ရှိပြီလဲဆိုတော့ပြည်သက်တရားမိတ်ဆက်ပေးပါဦးရှင်ကျွန်တော်က93 point မှာ93 point ဆိုတော့24 24နှစ်ပါခင်ဗျဟုတ်ကဲ့ပါရှင်ပြည်သက်တွေအားလုံးလည်းဒီ season လေးကိုကြည့်နေရဆိုလို့ရှိရင်ဒါထားအကာအတွက်ဂုဏ်ယူစရာကောင်းတဲ့ season လေးတစ်ခုဖြစ်ပါတယ်ဘာလို့ဆိုတော့ဒီအသက်အရွယ်မှာပေါ့နော်ဒီလောက်ထိတိုင်အောင်ကြိုးစားခဲ့ရတယ်ပြီးတော့စိုင်းပညာဆိုတော့ခုနကသူပြောသွားသလိုပဲအကျမ်းပညာပေါ့ဒီမှာမှအခုလက်ရှိဒီချိန်ထိကြိုးစားခဲ့တယ်ဆိုတဲ့စီမှာအခုအမသိထားတာမောင်လေးကဒီဟိုမြန်မာ music and performance company ဆိုပြီးတော့လည်းမောင်လေးရဲ့ sign နဲ့ပတ်သက်ပြီးတော့တည်ထောင်ထားတာလည်းသိရတယ်ဒီအတွက်ကကြတော့ဘယ်လိုပုံစံမျိုးနဲ့ဖွဲ့စည်းထားတာလဲဆိုတော့ပြည်သက်တရားမိတ်ဆက်ပေးပါဦးမောင်လေးဒါလေးကတော့ကျွန်တော်ကဟိုပြောရင်တော့ကျွန်တော်အပြင်မှာဟုတ်ပေါ့ကုမ္ပဏီကြီးနဲ့ပိုင်းနဲ့လှုပ်ရှားနေတိုင်တယ်တော့မဟုတ်ဘူးเนาะဒါကျွန်တော်ရဲ့စိတ်ကူးစိတ်တန်းကနေပြီးတော့စလိုက်တဲ့အရာလေးတစ်ခုပေါ့ထားအကောင်မြန်မာ music and performance company ဆိုပြီးတော့ကျွန်တော် Facebook မှာစတယ်ပေါ့နော် Facebook ကနေကျွန်တော်ပေါ်လက်ခံတာကြီးအများကြီးပဲ Google ကနေလက်ခံတယ်နောက် LinkedIn ကနေလက်ခံတယ်နောက် Skype ကနေလက်ခံတယ်ကျွန်တော်နိုင်ငံခြားပွဲတွေဆိုတော့ Skype တို့ဘာလို့လဲကျွန်တော်ကိုဆက်သွယ်ကြတယ်ဆိုတော့အဲ့လိုမျိုးရှိခဲ့ဘူးလေဟိုဒီမီဒီယာဖြစ်တဲ့အတွက်ကြောင့်မလို့ဟိုဘယ်လိုပြောရမလဲပြင်ပနဲ့ဒီကျွန်တော်တို့မြန်မာနိုင်ငံမှာရှိနေတဲ့အတိုင်းဆိုင်းငှားတဲ့ပုံစံမျိုးတော့မဟုတ်ဘူးconcert တွေဆိုရင်အဲ့လိုပုံစံလာတယ်နောက်တချို့ hotel နဲ့ပတ်သက်တဲ့ကိစ္စတွေနောက် foreigner နဲ့ပတ်သက်တဲ့ကိစ္စတွေဆိုလို့ရှိရင်ဒါဆိုင်ဝိုင်းနဲ့ကြီးကျယ်ခမ်းနားလုပ်ချင်ပါတယ်နောက် company ဟို opening တို့နောက် company နှစ်ပတ်လေတို့အဲ့လိုမျိုးတင်တာတွေပါလေလို့ဆိုလို့ရှိရင်အဲ့လိုပုံစံလာကြပါတယ်ဆိုတော့ဒါလေးကိုကျွန်တော်စလိုက်တာပေါ့နော်ဟုတ်ပါမောင်လေးဒါဆိုလို့ရှိရင်ဒါအမတို့စီစဉ်ရဲ့နောက်ဆုံးမိကုန်းလေးတစ်ခုအနေနဲ့ပေါ့နော်မောင်လေးအနေနဲ့အခုလက်ရှိမှာစူးစမ်းနေတဲ့လူငယ်ရဲ့ဒီအနုပညာလောကထဲကိုတိုးဝင်ဖို့စဉ်းစားနေတဲ့လူငယ်တွေအတွက်ကိုနှုတ်ခွန်းဆက်စကားလေးပြောပြပါဦးမောင်လေးဟုတ်ကဲ့ပါအဲ့ဒါဆိုရင်တော့ကျွန်တော်ဟိုပါလေးပေါ့နော်လူငယ်တွေအားလုံးညီညီမတွေအားလုံးလေ့လာမယ်ဆိုရင်တိတိကျကျလေ့လာပါတေချာလုပ်ပါဆရာသမားနဲ့လုပ်ပါဒါပေမဲ့အပျော်တမ်းဆိုတဲ့စိတ်ကလေးတော့ဖယ်ပြီးတော့တေချာလေးစူးစမ်းလို့ရှိရင်ရင်းနေပါတယ်အောင်မြင်ပါပါအောင်မြင်မှုဆိုတာစူးစမ်းနေတဲ့လူတွေကလုံးဝမလွဲပါဘူးအဲ့လေးကိုကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ပါမောင်လေးအခုလိုမျိုးပေါ့မအားရကြနေအမတို့လာပြီးဖြည့်ပြီးတဲ့အတွက်ကြောင့်မတို့ကလည်းကျေးဇူးအများကြီးတင်ပါတယ်ရှင်ကျေးဇူးနေတဲ့ပြည်သက်ကြီးကိုလည်းကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါပရိသတ်များရှင်မီတို့ဒီနေ့မင်းမြန်တင်ဆက်ပေးသွားတာကတော့ပရိသတ်တွေအားလုံးလည်းသိမြင်မိသားဖြစ်တဲ့ engineer ဆိုင်းဆရာလေးရွာသားလေးထက်အားကနဲ့သူ့ရဲ့ဘဝအကြောင်းကြီးပြီးတော့ယခုလက်ရှိမှာသူများတွေနဲ့မတူတမှုထူးခြားတဲ့ဆိုင်းပညာကိုမှ company တစ်ခုအနေနဲ့သူသွားလာလှုပ်ရှားနေတဲ့ပုံစံကိုမျိုးတော့မင်းမြန်တင်ဆက်ပေးသွားတာပဲဖြစ်ပါတယ်ရှင်ပရိသတ်တွေအားလုံးလည်းကျင်းနဲ့နှစ်သက်မိလိမ့်မယ်လို့မျှော်လင့်မိပါတယ်ဒီအစီအစဉ်ကနေမှတစ်ဆင့်အနာဂတ်လူငယ်တွေကလည်းဘယ်လိုပုံစံမျိုးနဲ့စူးစမ်းရမလဲဆိုတာကိုအသိမှတ်ပြုလိမ့်မယ်လို့မျှော်လင့်မိပါတယ်ဒါကြောင့်မို့လို့မင်းကဒီထက်ပိုကောင်းမွန်သောအကြောင်းအရာများကိုလည်းနောက်လာမယ့်အစီအစဉ်များမှာတင်ဆက်ပေးအောင်မှာဖြစ်တဲ့အတွက်ကြောင့်ပရိသတ်များအားလုံးစောင့်မျှော်ကြည့်ရှုအားပေးကြပါအောင်လို့ပြောကြရင်ဒီအစီအစဉ်ကိုဒီနေရာထဲမှာရန်နာပါရစေရှင်ပရိသတ်များအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်